ပေါ်လာတော့ရေးစတိုင်ကြပြီးတနေကုန်ပုံမပြက်ပဲကေတကျော်ကျော်နဲ့လမ်းကျင်နေဆိုရင်စစ်တော့ हेस्प्री လေးရှိရနော်လိုချင်တဲ့ပုံစံကိုစိတ်တိုင်းကျပုံသွင်းနိုင်ပြီးသပိပြက်စီးတာမျိုးပေါောက်ထတာမျိုးလဲလုံးဝမဖြစ်ဘူးရင်းနဲ့အလန်းလေးတွေနဲ့အစိမ်းအပြာရွှေငွေကာလာလေးမျိုးရှိတဲ့စစ်တော့ हेस्प्री လေးကိုစိတ်ဟားဆိုင်ခွေအားလုံးနဲ့အမျိုးမျိုး!=ရှိအလှကုန်ဆိုင်အများစုမှာဝယ်ယူလို့ရနေပါပြီဗျအားလုံးမဲငါပါ UK Mashti ရဲ့ Facebook နဲ့ YouTube Channel ကနေကြုံဆိုပါတယ်ဆိုတော့ E F L ကလို့ခေါ်တဲ့ Aroma Market ပြန်ပွဲရဲ့ စမီဖိ go, ုင ma ် ma, b hi b hi lo, ma, ro, so, းနဲ့ဒုတိယပွဲစဉ်ကိုအော့ထရ်ဖို့မန်ချက်စတာနှစ်သင်းဒါဘီပွဲကစားကြရတယ်။ဒီပွဲဟာဒီနှစ်ရာသီအတွင်းမှာဒုတိယမြောက်အော့ထရ်ဖို့ခွန်းမှာဒါဘီကစားကြရတာဖြစ်ပြီးတော့ပထမပရီးမီးယားလိပ်ပွဲတော့ဂိုးမရှိသေးကြရပါ။ဆိုတော့အော့ထရ်ဖို့ဒါဘီကဒီနှစ်ရာသီစိုးရှအတွက်လည်းတကယ့်ကိုအရေးပါလို့ဖက်ဂွါဒီယိုလာကလည်းဒီမန်ချက်စတာဒါဘီမှာယူနိုက်တက်ကိုနောက်ဆုံး၄ပွဲဆက်မနိုင်တဲ့ ဆန်ဂျင်ကိုချိုးဖို့အတွက်သူတို့ကလေဆန်ဂျင်ကိုဖျက်ဖို့အတွက်လူလာနေတယ်။သူတို့နှစ်သင်းလုံးကအပြောင်းလဲတွေလုပ်ခဲ့တယ်။ United ကတော့ဒီနေ့ပွဲမှာဂိုသမားဒင်းဟန်တဆင်ပါတယ်။ Now every Bayern ညမှာ link လို့ပါပြီးတော့မကွာရနဲ့တွေ့ကြပြီးတော့ဘယ်ဘက်ချက်မှာတော့လူရှိုးညာဘက်ချက်မှာတော့ဒီဝမ်ပစာကနဲ့ကွင်းလယ်မှာတော့ဆိုရှာအချိုက်နစ်သက်တဲ့ Fred နဲ့ Thommenico ကိုတွဲထားပြီးတော့포 प ပါကိုအစွန်မှာထား Market Fresho ကိုဒီ right မှာထားပြီးတော့ Bruno ကို၁၀ညမှာထားပြီးတော့အထောင်တိုက်စင်မှုဖြစ်တော့တစ်ဖက်မှာ Anthony Martial ကိုထားတယ်။ Man City ကကြတော့ ဒီကြောင်းဂုဒ္ဓမာအက်ဒစ်ဆန်လေးမပါတဲ့အခြေဘနာဒိုဆ ில் ဘာပွဲပယ်ခံထားရတော့ဒီနေပွဲမှာလူလိုအပ်ချက်တွေများတယ်။ဒါကြောင့်ဂုဒ္ဓမာကတော့စတဖန်ပဲဆက်ဖန်ပဲကစားပြီးတော့ဒီပဲဘယ်ဘက်ချမ်းမှာတော့ဇင်ချင်ကိုပြီးရင်သူတို့ကခံစစ်ပိုင်းမှာတော့ရူဗင်ဒီအက်စ်နဲ့ဂျွန်စတုန်းကိုတွဲကစားပြီးတော့ညာတောင်ဘက်မှာတော့ဂျောင်းခံစယ်လူကစားတာပေါ့။ကိုယ့်လေကတော့ဝါရီကစားမှာဖန်နတီညူဟအသင်းကောင်းဆောင်ဖြစ်ဒီနေပွဲမှာသူ့အနေနဲ့ဥဆောင်ကွင်းရရတယ်။ဒါပြီး နောက်တစ်ခုကကက်ဗင်ဒေပရိုင်းနာနဲ့အဲခိုင်ဂွန်တိုငန်ကကစားပြီးတော့တိုက်စစ်ပိုင်းကတော့ရိုင်းစတာလင်ကိုအထောင်ထားပြီးတော့ဘယ်ဘက်ချန်ကဒီဘယ်လိုပဲမေဒီဖီးလ်ဖူဒန်နဲ့ညာဘက်ချန်ကဂ abriel Jesus ဘို့တကယ်တမ်းကစားတဲ့အခါမှာ City အနေနဲ့ဒီ Real Mars နဲ့ Sterling ကအပံတောင်းအချင်းသွွားပြီးတော့ဒီ Mars ကအလေပူကြတယ်ပြီးတော့ Mars ကညာတောင်ပံနဲ့ Forden ကဘယ်ဖြစ်ကစားတယ်ဆိုတော့ပွဲဆာကလေးကတော့ City ကခက်သွွတဲ့ကစားရတယ်အထူးဖြင့်သူတို့ ဂျင်းလုံးကပုံစံခြေစွမ်းမျိုးရရပုံစံမျိုးအထူးဖြစ်ချက်စီးနဲ့ကြားခဲ့တဲ့ပုံစံတိုင်းမှာစီတီကပရက်စ်လုပ်တဲ့ဒီချန်စတီခရီးလုပ်တဲ့နောက်ပွဲကို control လုပ်နိုင်မှုကျူးစားတယ်အထူးဖြစ် United ရဲ့ကွင်းလယ်ကဖော့ပါရေဘရူနိုဖရန်တက်စ်ရေမတ်ထိုမီဖရတ်တူရေ ဒီ क्व င်းလေပိုင်းကိုဒီ ఫెనంటి ညအခိုက်ကလုံးကနေဒီကက်ပတန်ဒပရိုင်နာ क्व င်းလေကဒီလိုဘက်မှာထိ ंछ ုံနိုင်လို့နောက်တစ်ခုကစီတီအနေနဲ့လေပွဲအစတည်းကယူနိုက်တက်ကိုစပြီးတော့တက်စလုပ်တယ်သူတို့ပြေစီတီဘက်ကဒီဘယ်လိုပြောမလဲပွဲအစပိုင်းမှာခတ်သွတ်သွက်ကစားတဲ့အခါမှာယူနိုက်တက်ကိုတင်ပြအောင်လှုပ်ထားတဲ့အပြင်ယူနိုက်တက်ကလည်းတံပြန်တိုက်စစ်တီကနေဒီဘောလုံး position ကမရတော့ဘူးသူတို့တိုက်စစ်သုံးယောက်ကဒီဘယ်လိုပြောမလဲတကယ့်ကို thread လုတ်နိုင်တယ်ဒါဒီ friend နဲ့ ဒီဘလမြေဒီ ப்ரூ ရဲ့ဒီဘက်က market specialist နဲ့ Anthony Martial ကသူတို့တံပြန်တိုက်စစ်ကနေ danger လုံးနေမှုဒါမဲ့ City ဘက်ကအခုဒီ striker မပါဘဲနဲ့ကစားတဲ့ပွဲကဒါနှစ်ပွဲမြောက်ရှိပြီနှစ်ပွဲလုံးကိုသူရဲ့ master plan တိုင်း Guardiola ကောင်းကောင်းကစားနိုင်ခဲ့တယ်။အထူးပြင်း35 ని ကျော်ရှိပြီး Fernandinho အတွတ် တကယ်ကို quality gain ကစားနိုင်နေတယ်လို့သူဟာဒီတကယ်လဲကွင်းလယ်မှာထိန်းချောင်ပေးနိုင်နေတယ်တကယ်ဆန်နာဘက် defensive midfield player တယောက်ဖြစ်စားရတဲ့အခါမှာ city ကပေးလိုက်တဲ့ဘောလုံးတွေဟာတကယ် danger ဘောလုံးတွေဆိုပေမဲ့ fana di ngu ရဲ့အတွေ့အကြုံနဲ့ကွင်းလယ်ကိုကောင်းကောင်းထိန်းထားနိုင်နေတယ် social ကိုကျွန်တော်သဘောမကျတဲ့အချက်ကအဓိကဘာလဲဆိုတော့ဒီဒီနယ်ပွဲမှာ market value ဟာသူ့ကစားနေကြပုံမှန်ရဲ့ချမ်းမှာမဟုတ်ပဲနဲ့ညာတောင်ပံမှာကစားတဲ့အခါမှာသူ့ရဲ့ သူ့ရှိရပါအဖက်မှာမရပဲနဲ့သူကခြေပြောက်နေသူဘรูနိုဖာနန်တက်စ်လည်းတာမှန်ချီရောက်နေတယ်။ဒီနေရာမှာပေါပ္ပေါပါကိုသူတုံးချင်တော့ပေါပ္ပေါပါကိုအစွန်ထောက်တဲ့အခါမှာသူတို့တိုက်စစ်ကလုံးဝသေးနေတယ်။ဆိုတော့စီတီကလော်လွယ်ကူကူထိမ့်ချုံနိုင်နေတယ်။သူဖြစ်ဖြစ်ဖရက်နဲ့တော်မနီအတွဲကို ဒီအခိုက်ခွန်တုန်ကန်တဲ့ကက်ဗင်ဒေဘရိုင်းနာရဲ့ဒီဖာနန်တီနီယိုတုံးယောက်ကပရက်စ်လုပ်ထားတဲ့ခါမှာမန်ချက်စတာယူနိုက်တက်ဘာလို့မအောင်ကိုမရှင်နိုင်ဘူးပထမပိုင်းမှာတော့အကျိအန်နေကိုနဲ့တူမကွာကုမကွာဒီပွဲအစ10မိနစ်15မိနစ်မှာအပြန်လည်နေကစားနေကြပါမယ်နောက်ပိုင်းမှာစီတီကပွဲကို control လုပ်လာတဲ့သူသဖြင့်ဖာနန်တီနီယိုရဲ့ကွင်းလေနောက်သူ့ရဲ့တဘာနဲ့မန်ချက်စတာစီတီရဲ့အတိုးအစိတ်လေးတွေတော်တော်လေးကောင်းနေပထဒီယူနိုက်တက်ကတော့ဒီမန်စီးတီရဲ့အမှားကိုစောင့်ပြီးတံပြန်ကတ်တိုက်စစ်ကိုဒီအဓိကထားကစားပါမယ်စီတီဘက်ကဘလုံးမဆိုးရှိုး ဟုတ်တော့တော့သတိထားကြပါရစေဗျခန္ဓာပိုင်းပွဲတွေတုန်းကလိုစတီကတရိုတိုက်စစ်ဆင်တာမဟုတ်ပွဲပွဲကိုအရန် patient ဖြစ်တဲ့မလိုအပ်တဲ့ risk ယူမှုဒါပေမဲ့ပါစင်ညီတိုင်းမှာသူတို့ဘက်က complete ဖြစ်အောင်လုပ်နိုင်နေနောက်တစ်ခုကတော့ CT ခံစစ်မှာတကယ်ချီးကျူးရမှာကဂိုးသွင်းခဲ့တဲ့ဂျွန်စတောင်းတဲ့နောက်ခံလူ Ruben DS Ruben DS ရဲ့ excellent tackle defending leadership အစအစအရာကိုဒီပွဲမှာသူစီရတယ်အပြည့်အဝတွေးကြရတယ် မစိတိခံတဲ့ဘလိုင်းမှာယူနိုက်တက်ကတိုက်စစ်ဆင်လာတဲ့အလုံးတိုင်းမှာရူဗင်ဒီယရှိတယ်။အခုဂေါန်တိုက်ဘောပဲဖြစ်ဖြစ်ဒါမှမဟုတ်မန်ချက်စတာစီးတီးကပထမပိုင်းမှာကြောင်ကန်ဆလူအပိုင်ကန်သွင်းသွင်းရတာနောက်တစ်ဖက်ကစတယ်လင်ဂေါန်တိုက်တာစီတီးဘက်ကချန်စီတော်တော်လေးရတယ်။ဒါမဲ့ဘယ်လိုပြောမလဲယူနိုက်တက်ကလည်းဒီဘယ်လိုပြောမလဲတံပြန်တိုက်စစ်ကနေဘယ်လိုသူတို့ဘက်ကလည်းโกရနိုင်မယ့်အခွင့်အရေးတချို့ရပေးမယ်။ဒီဘွဲကဒီဗယ်လန့်ဖြစ်နေတယ်။ဒါမဲ့စီတီးအနေနဲ့ဒုတိယပိုင်းမှာ ဒီသူက patient ဖြစ်တယ်၊ကစားပေါ်ရောက်တယ်၊ဒီနေရာမှာမတ်ထော်မနီရဲ့မလိုလားတဲ့ cheap free kit ပေးလိုက်တာ။တခါတည်းရရင်တကယ့်ပွဲကြီးဒီမှာ ဒီမလူလာအတဲအမှားလေးဒီကနေကို့အသင်းကိုကော့စ်ဖြစ်သွားစေတာဟာဒီနေဘောမှာတာရကပဲဆိုတော့ City အနေနဲ့ position ရရဘောလုံးကင်ထားနိုင်နေဘယ်မှာ Manchester United ကလည်းခံစစ်ကလည်း really world နေတဲ့အခါမှာသူတို့ထင်သလောက်မဟုတ်ဘူး Kevin De Bruyne ပထမအဝမှာတိုင်ထိပ်သွားတဲ့အခွင့်အရေးနောက်ဘောလုံးတိုက်တာနေ City အနေနဲ့ဘောကိုထိ ंछ ုပ်ထားနေဘယ်ဒီတစ်ဖက်က United ခံစစ်ကလည်း solid ဖြစ်လို့ဒင်းကန်တဆင်ကလည်း Real Madrid ရဲ့ကန်သွင်းချက်တွေလေးတော်တော်လေးကောင်းနေဒါပေမဲ့ minute 90မှာ ဒီ folder nguu လောက်တဲ့ပြတံဘောက matthomni ရဲ့လွလွေကူကူပေးလိုက်ရတဲ့ free kick ပေါ့အဲ free kick ကနေ folder cross ပေးတာကိုဒီအိဒီးယားတွေမှာအသင်ပါလာတဲ့ဒီဒီ june stone ကပေါင်နဲ့တိုက်တာလားရင်ဘတ်နဲ့တိုက်တာလားတော့ပေါင်နဲ့ထင်နေဟုတ်တယ်ပေါင်နဲ့တိုက်တာလားဘိုင်းနဲ့တိုက်လားမေသူလည်းထိပြီးတော့ဝင်သွားပြီးတော့ city ကအူဆောင်ဝိုးရွားတယ်ဒီလုံးမှာအဓိကဒီ နံပါတ်18ပြစ်တံဒီဘလေးလုံးဝမှာကတော်မနေပဲမပေးတဲ့ね free kit ကိုပေးလိုက်ရတဲ့နံပါတ်2ကမကွားရပေါဘကွားရရ response လောက်တဲ့ပိုင်းအားနေတဲ့ခါမှာအနောက်ကအသင့်ပါတဲ့ strong twin သွားနေအဲ့ဒီနောက်ပိုင်းကဆာပြီးတော့ city ကပူယုံကြည့်မှုရတယ်ပိုပြီး chance create လောက်လာတယ်ဒီကြားထဲမှာ rhymes starling ရဲ့ဒီဒီထင်တယ်လို့ မပေါ်တဲ့ခြေစွမ်းဖြစ်ပေမဲ့ City ဘက်ကပွဲကိုဝဲကော်နာကိုခဏလေးလှထားတယ် United ကတော့အဲ့ဒီနောက်ပိုင်းကျမှတဖြည်းဖြည်းနဲ့ပြန်ပြီးစကားကွင်းရတယ်ဘောလုံး position တွေကရတယ်ဒါပေမဲ့ခတ်တာက City ရဲ့ခံစစ်ကိုလုံးဝကိုမကျော်တာဒီပွဲအတွက်မှာ Bruno Fernandes ရတဲ့ခံသွင်းကိ5ပေါက်ပေါ်ထောင်သွားတဲ့ကြေးနောက် Anthony Martial ခေါင်းတိုက်တဲ့ Cancelo ဒီ four ထိသွားတဲ့ပုံစံမျိုးဒါပေမဲ့အဲ့ဟာတွေကလွှဲရီ United အနေနဲ့ဘာမှမရှိကြဘူးဒါပေမဲ့ Overworld ရ Manchester City တားခဲ့တယ်နောက်တစ်ခုက City အနေနဲ့နောက်ထပ်အနိုင်ရမဲ့ goal ကို83မိနစ်မှာ ဟောက်ကံဘောကနေ united ကစားသမားနှစ်ယောက်ခေါင်းတိုက်ရှင်းထုတ်ရကနေ area ထိတ်က30နဲ့ဒီဘယ်လိုပြောမလဲဒီ2နေရှိတဲ့35နေရှိတဲ့ဒီ fernandinho ကအမားရွေးမရှိတောင်းတဲ့ကိုလှက်လက်ပတ်ပတ်ကန်သွားတယ်ဒါဟာသူ့အတွက်လည်းတကယ် quality goal ပါသူတစ်ပြေးဂျွန်ဆောင်းကလည်း manchester city ကစားသမားဘဝမှာပထမဆုံးအခြေပို့ပြီးတော့ဒီပြန်ကစားကွင်းဘယ်လိုပြောမလဲ goal ပြန်သွင်းနိုင်တာသူ goal မသွင်းနိုင်တာဆိုရင်သူ3နေရှိပြီဂျွန်ဆောင်းက3နေ fernandinho က2နေရှိပြီ goal မသွင်းနိုင်တဲ့၃ယောက်သူတစ်ပြေး ကိုဗစ်ကာလာဖြစ်ပေမဲ့ City က Chelsea ကိ so, ုဝေကွင်နိုင် Manchester United ကိုအဝေကွင်နိုင်ပြီးတော့တို့တို့ဟာအတောင်တင်ဆုံးအသိဖြစ်ရှိစေချောင်တို့တို့အသိရဲ့ကစားဘောဟာကြည်ကျွမ်းမှုခြေစွမ်းကောင်းနေကြောင်းနဲ့ကလိရှိရောက်အောင်ဆွမ်းဆောင်ထားနိုင်တယ်ပက်ဂွာဒီလာအတွက်တော်ဆိုရှာကိုနောက်ဆုံး၄ဘွဲ့မှာပထမဆုံးခြေနိုင်တာဒါဆိုရှာအနေနဲ့တော့ဇတိုက်9ဘွဲ့ဆက်နေတဲ့ပြီးမှဒီနောက်ဆုံး၄ဘွဲ့ဆက်မရှုံးထားတဲ့ City ကိုရှုံးသွားတဲ့အပြင် နောက်ထပ် semi final တပွဲထ셔ုံးနေပြီးခဲ့တဲ့က semi final ပွဲ၃ပွဲရှုံးထားတဲ့ဆိုရှာအတွက်ဒီပွဲဟာသူ့အတွက်နောက်ထပ် test ခုဖြစ်တယ်အထူးဖြစ် champion supabase ကိုလိုချင်ရင်းတကယ်အရေးပါတဲ့ hurdle တွေဖြစ်တဲ့ဒီတားစီတွေကိုကျော်နိုင်ရမှဖြစ်ပေမဲ့ဒီဒီချိန်မှာလဲထပ်ပြီး feel ဖြစ်တယ်။နောက်တစ်ခုကခြေစွမ်းပြောင်းနေတဲ့ blue fantasisto တစ်ဖက်ကဒီအသင်းမှာ amone နဲ့ဒီဒီနေ့ပွဲမှာ low နဲ့ threat မလုံးနိုင်တဲ့ referee rushford တို့ဘာတို့ကိုဆော့ဆော့စီးစီးတဲကနေရာချိမ့်ပြီးတော့အပြောင်းလဲတွေလုပ်ရမယ်သာသူနောက်ကျနေတယ်အိုက်တကယ်ထဲမှာ manchester city ကိုလေလေကိုင်းလေမှာဝါကက်လေထိထားတယ်ဖနတီယူတယောက်ထဲဖြစ်တဲ့အခါစီတီဘက်ကတိုက်စစ်ကိုပို့ထားပြီးကစားမဲ့ယူနိုက်တက်ကြောင်းရော်ဒရီဂိုထည့်ပြီးတော့သူကကိုင်းလေနှစ်ယောက်နဲ့ဖနတီယူကိုပူကာပါပေးတယ်အဲ့ဒီနောက်ပိုင်းမှာစီတီကထပ်ပို့ပြီးတော့ပရိုတက်ဖြစ်သွားတယ်ခန်စစ်ကတော့ဗျရူဘီဒီယက်စတော့ဂျွန်စတောင်းကွာအက်စ်လန်မက်ချ်ပဲဒီကြားထဲမှာဒီဇင်ချန်ကိုနဲ့တဖက်ကဒီဂျွန်ကန်ဆလုကတော့သူတို့အတွက်လည်းမဆိုးဘူးလို့ပြောပေမဲ့ over perform ရာ city အနေနဲ့တကယ်ကိုထိုက်တတယ်နေနိုင်ရတာပါ united အတွဲ့ဒီဒီဘွဲမှာရှုံးတာဟာဆိုရှာအတွက်လွဲဒါ၄ဘွဲဆက် semi final မှာရှုံးခဲ့တာဒါပြင်သူတို့ city ကိုနှစ်နှစ်ဆက်ရှုံးထားတာဖြစ်ပြီးတော့ဒါ leaf lap ပြိုင်ဘွဲမှာလည်းသူတို့အနေနဲ့နောက်ဆုံး၈နှစ်တွင်းမှာသူတို့ဒါ၃ခြေမြောက် ဒီတက်ပြီးတော့သူတို့အနေနဲ့တတော်တော်ကိုအချိန်နေစိုးနေတာပါလိဖလာပြိုင်ပွဲမှာလည်းသူလက်ရှိနေထိုင်ရာဒါ semi final နဲ့နောက်ဆုံး semi final ၄ခုမှာလိဖလာမှာနော်သူတို့၃ချိန်တိရှုံးနေဒါဆိုရှာအတွက်လည်းတကယ်အရေးပါတယ်ကျွန်တော်အမြင်ပြောရလို့ပေါ်ဆိုရှာကိုကျွန်တော်အမြင်အနေနဲ့ big gain နေမှာတန်တရာရှိတယ်အတင်းဘလောက်ပဲကောင်းကောင်းတကယ်တမ်းကျော်ဖြတ်ရအောင်အချိန် big gain နေကြရင် rp life span နေပုံမှာလည်းသူဖေးဖြစ်တယ် Paris Saint Germain နေပုံမှာလည်းဖေးဖြစ်တယ်ဒီပွဲမှာလည်းထပ်ပြီးဖေးဖြစ်တယ်ဒါဒီနေ့ရာသီအတွက်မှာပဲ fill ဖြစ်တာဒီထပ်ပြီးတော့ ဒီဘယ်လိုပြောမလဲထဆုံးရှုံးပြီးတော့ခြေခြေစွမ်းမပြနိုင်တာဒါ၃ပွဲမြောက်ရှိပြီဒါဆိုရှာဟာဒီ United ကို progress ဖြစ်အောင်ကောင်းအောင်ဆွမ်းဆောင်ထားပြီမြင်တကယ် big begin ဒီမှာသူ့အနေနဲ့လုံးဝကိုဒီခြေစွမ်းမပြနိုင်အောင်သူ့အနေနဲ့ team က perform မပြနိုင်ဘူး City ကတော့ Quadrilla ဟာဘလူနီးပြမျိုးလေ။အခု Bruno Fernandes နဲ့ဒီ Kevin De Bruyne ရဲ့ class ဟာဘလူမျိုးခြေစွမ်းမျိုးရှိလေဆိုတော့ကိုလေဒီ Kevin De Bruyne ကပြတ်တာလေ။ Kevin De Bruyne ကဒီဒီဘောမှာသူ့ရဲ့အကောင်းဆုံးပွဲမှုတ်နေတော့မှသူဟာတတော်ကို create လုပ်နိုင်နေတယ်။အထူးပြည့်ဒုတိယပိုင်းလှတ်ထသွားတဲ့ Rainsdale လှတ်ထသွားတဲ့အလုံးဆိုရင်လေသူ့ရဲ့ cross တွေပထမပိုင်းမှာလေး hit the post ဖြစ်တာလေတတော်လေးကိုအကောင်းငယ်နေတယ်။ဒါပေမဲ့ क्व င်းလည်းမှာတကယ် Man of the match ကကျွန်တော်အကြိုက်ဆုံးက Fani Diño ဒါပေမဲ့ဒီဘွဲရဲ့တကယ် Man of the match ကတော့ Ruben Dias ပါ။ Dias ကလေတကယ်ဘလော့ဒီ ဒီဘလော့ဒီဟာယူနိုက်တက်လုံးဝ chance မရအောင်လုပ်တာဒါဆိုရှာအနေနဲ့နောက်ထပ်တစ်ကြိမ်ထပ်ပြီးတော့ခြေစွမ်းပြောက်ပြီးတော့သူတို့အသိထွက်ရတော့မန်စီးတီးကတော့လီဖလာပြန်ပြောသမိုင်းတရာ6-2ဒုတိယအကြိမ်မြောက်လီဗာပူးရဲ့ဆန်ချီနဲ့အငီးတက်လာခဲ့တာပါ1984ကနေ84 ठी 6-2တတ်ထားတဲ့သူတို့အသင်းကလီဗာပူးအသင်းကချန်ပီယံဖြစ်ခဲ့တဲ့သူစီတီးကလည်းနောက်ထပ်တစ်ကြိမ်6-2ချန်ပီယံဖြစ်နိုင်ပေအပင်ပြည့်မှတ်တမ်းဝင်နိုင်သူဖိုင်နယ်ကိုလည်းသူတို့ဘူလွေတက်သွားလို့သူတို့အတွက် မဟာပြိုင်ပွဲဂျူစီမွန်ယူနဲ့ထက်ကန်ရတော့မှာဖြစ်ပါတယ်။ဒါပိဋ္တတ်တွေကရော် United ရဲ့ performance ကိုဘယ်လိုမြင်လဲ။ Manchester City ရဲ့ excellent performance ကျွန်တော်ပြောပြောပြောလို့ပေါ့ City ကအစိုးရပြောထားတယ်။ Chelsea ကိုလည်းနိုင် Man United ကိုနိုင်ရင် throughout ဒါဟာတကယ်ပြောရွှင်တဲ့ရတရပတ်ဖြစ်လိမ့်မယ်လို့ through <laughs> promise time through က through criteria အောင်တည်သွားပြီးတော့ City ကအဝေးကွမှာထက်အနိုင်ယူသွားပါတယ်။ ဒါဟာဖက်ဂွာဒီယိုလာရဲ့တကယ့် master brain နဲ့ဆိုရှအနေနဲ့အားနေမှုတွေများစွာရှိနေတယ်ဆိုတာကိုပြသနေတာပါ။ဒါမန်ချက်စတာယူနိုက်တက်တို့တကယ့်ပွဲကြီးတွေမှာဆိုရှအနေနဲ့ deliver မလုပ်နိုင်သေးတာကလက်ရှိအခြေတည်ဖြစ်ပါတယ်။ဒါက EFL Cup ရဲ့ semi final နဲ့ဒါဘယ်လိုပြောမလဲဒီဒုတိယပွဲစဉ်ကိုတောင့်တပေးတာပါ။ပိဋ္ဌတ်တွေကရော final မှာတွေ့မဲ့ Jose Mourinho နဲ့ Pep Guardiola တို့ဘလူးချင်နေပြည်မလဲဆိုရှာဘောကိုဘလူးမျိုးမြင်ပြီလဲ Manchester City ရဲ့တွင်ကစားမှဒီ Kevin De Bruyne ရဲ့ outstanding performance ဒီ ఫైనల్ တူအောက်စတန်ရဲ့ပေါ်ဖော်မန့်ကရောဘယ်လိုရှိမလဲဒပရိုင်နာကဘရူနိုဖာန်တက်စ်တဲသူဟာ level တစ်ဆင့်မြင့်တယ်ပြမြင့်နေဆိုတော့ဒီဘက်မှာသူပြသထားခဲ့တာပါဒါသူတို့နှစ်ယောက်ဟတ်တူဟတ်မှာဘသူပါလို့နိုင်တယ်ဆိုတော့သူပြသကားပါပဲမန်ချက်စတာယူနိုက်တက်ကစားမှတွေကတော့တာမန်ခြေစွမ်းအောင်ရရှိပြီးရှုံးရပြီးတော့ဒါ struggle ဖြစ်ပြီးရှုံးသွားခဲ့တာပါဆိုတော့ပိဋ္ဌတ်တီဒီလည်းကိုမတ်မှာဝင်ရောက်မှတ်ချက်ပေးကြပါလို့ပြောနေအားလုံးကိုကျေးဇူးတင်ပါတယ်ဗျာ